chicken lisa bado, mi babi do, niko mama mia alome, mingla washin, mi babi do miashe, madame mi mia drama, tomorrow mi manning and damiae, a dadaje, nitiku chingu yashio mare, pipare, nia anandia male, she the bin pues sinue budra, manamia di saulia shuare, dada, manamia ma yigzaya male, ye tosue yashimuga, ye ba lavare, dada, digni maro, the ten yamia drama, manamia ye be with mune, jango mute drink, ye be with messene, a chingya jango, minyan disabi domare, pipare.ပြပါပြီသူများရှင်2015ခုနှစ်မဟာတကြံရမြအတွင်ပြည်သူများရေပြက်လက်မှုမရှိစေရန်ရန်ကုန်မြို့တော်စီမံသားရေးကော်မတီအင်ဂျင်နီယာဌာနရေနဲ့တန့်ရှင်းမှုကစီစဉ်ထားရှိပြီးတော့ဧပြီလ23ရက်တကြံအကျိုးနေ့ဧပြီလ24ရက်တကြံအကြာနေ့ဧပြီလ25ရက်တကြံအကြက်နေ့နဲ့ဧပြီလ26ရက်တကြံအတက်နေ့တို့မှာအစီအစဉ်လိုက်ရေပေးဝင်မှာပဲဖြစ်ပါတယ်ကြတော့ကျွန်တော်တို့အင်ဂျင်နီယာရေတန့်ရှင်းမှုကတော့ဒါတကြံတွင်းပေါ့နော်တကြံမှာကျွန်တော်တို့အဲရေကစားနိုင်မှုအတွက်ကိုဒါကျွန်တော်တို့ကဟိုရေစီစဉ်ပေးရပါတယ်ဟုတ်ကျွန်တော်ရေပေးဝေးတဲ့ချိန်မှာကျွန်တော်တို့ကအဓိကအဖြစ်ကျွန်တော်တို့အင်းအားကန်ရေကန်တော်ရေပေါ့နော်ဒါကန်ရေပေးဝေးတဲ့ပိုင်းနောက်တစ်ခုကတော့ကျွန်တော်တို့ရှိတယ်ကျွန်တော်တို့ရေပိုင်လိုက်ပေါ့အဲ့ဒီကပေးဝေးပိုင်းဆိုတော့နှစ်ပိုင်းရှိပါတယ်အဲ့တော့ကျွန်တော်တို့ရဲ့ဒီရေပေးတဲ့ဒီပိုင်လိုက်နေပေးတာတော့ကျွန်တော်တို့ကနေပြီးတော့ဟိုတကြံတွင်းမှာရေကစားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီရေဆက်တွေဘူးတဲ့ယာယီရေဆက်တွေဘူးတဲ့တကူဒီလျှောက်လာတွေကိုကျွန်တော်တို့မြို့နယ်အုပ်ချုပ်ရေးမှူးရုံးနေမှာရှိတဲ့ရေသားတာဝန်တွေစီမှာ၎င်းကျွန်တော်တို့ဒုရဌာနထဲမှာရှိရမြို့တော်ခမ်းမဒုရဌာနထဲမှာရှိတဲ့ကျွန်တော်တို့ရေသားဌာနမှာတော့အခမဲ့ကျွန်တော်ထုတ်နိုင်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ကအဲ့ဒီကိုရေကစားမဲ့အစိုးပြတဲ့နေရာအတွက်ကိုကျွန်တော်တို့တက်ဆိုင်ရာအုပ်ချုပ်ရေးမှူးနဲ့တာဝန်ဟန်နေပြီးတော့ရေပီးဝီနိုင်မှုရှိဖြစ်မှတ်ချက်ကိုယူပြီးတော့လမ်းသားဌာနကနေပြီးတော့ဒီမတ်တက်လျှောက်လာတဲ့တူကျွန်တော်စီလာရောက်ထားရင်ကျွန်တော်ချက်ချင်းလုပ်ပေးပါတယ်အဲ့တော့ရေသွဲတဲ့ခါမှာကျွန်တော်တို့နှစ်ပိုင်းရှိပါတယ်ကျွန်တော်အင်းရကန်လို့ကန်တော်ကြီးတို့ကဆိုလို့ရှိရင်ကျွန်တော်တို့ကရေယိုယူမယ်ဆိုလို့ရှိရင်ကျွန်တော်ဒီအဲသုံးလက်မလိုင်းတစ်လိုင်းကိုကျွန်တော်တို့ဟောပေါ့နော်ဟိုသုံးသိန်းယူပါတယ်နောက်လေးလက်မလိုင်းတစ်လိုင်းကိုငါးသိန်းယူပါတယ်နောက်၆လက်မတစ်လိုင်းကိုကျွန်တော်၈သိန်းကျွန်တော်ဌာနကိုကျွန်တော်တို့ကဒါပြီးသွင်းမှာဖြစ်ပါတယ်ဒါတော့ကန်ဒီယာအပိုင်းမှာတော့ကျွန်တော်ရေပိုက်လိုင်းနေရာနေပြီးတော့ကျွန်တော်သုံးဆမယ်ဆိုလို့ရှိရင်တော့တက်လက်မကိုတလိုင်းကိုတသိန်းတော့ကျွန်တော်တက်လက်မကွဲကိုနှစ်သိန်းတော့နှစ်လက်မကိုကျွန်တော်တို့ကသုံးသိန်းဆိုပြီးတော့ဒါဌာနကိုပြီးသွင်းမှာဖြစ်ပါတယ်အဓိကတော့ကျွန်တော်တို့ဒီရေကိုကျွန်တော်တို့စီကိုရှောက်ရာရေဆက်စပ်ကင်ကိုဒါခုနပြောသလိုရှောက်ထားပြီးကျွန်တော်ကချက်ချင်းဆောင်ပေးပါတယ်အဲ့တော့ကျွန်တော်ကြံအကျိုးနေ့စနေနေ့အထိကျွန်တော်တို့ဒါရှော့လာမြောက်လက်ခံပါတယ်အဲ့တော့30စုတွေရာလဲဒီတကြံမတိုင်ခင်တရက်အကျိုးနေ့မတိုင်ခင်စနေနေ့မှာစပြီးတော့ကျွန်တော်တို့တက်ဆိုင်ရာတာဝန်ကိုကြောင်းကြားပြီးတော့ဒါရေကိုယာယီဆက်သွယ်ခွင့်ယူအောင်ဖြစ်ပါတယ်ဆက်သွယ်ပြီးတော့ပြီးတကြံတွင်းကာလ30ပြီးသွားပြီး18ရက်နေ့ဒါနှစ်ဆန်းတဲ့နေ့မှာကျွန်တော်တို့ကဒါအပြီးကျွန်တော်တို့ကပိတ်သိမ်းပြရမှာဖြစ်ပါတယ်ကျွန်တော်တို့ဒီကြောက်တရာဘဘဲတန်းလာတာလမ်းမတော်တကုံဗဟန်းမှာတော့ကျွန်တော်တို့မနေ့9ရက်နေ့ပြီးတော့ဒါ7နာရီတစ်ချိန်နောက်ညနေခင်း3နာရီနဲ့6နာရီတစ်ချိန်ဒါ2ချိန်ကျွန်တော်ပြေးရမှာဖြစ်ပါတယ်နောက်ဒီကျွန်တော်စမ်းကြောင်းအလုံးကြည့်မြင်နိုင်ဒါတွေကကျွန်တော်မနေ့9ရက်နေ့7နာရီကျွန်တော်ပြေးရမှာဖြစ်ပါတယ်ကျန်တဲ့မြို့နယ်တွေကတော့ကျွန်တော်ပုံမှန်အတိုင်းဒါပြေးပြီးတော့မှာဖြစ်ပါတယ်ကြောက်တတာဘဘဲတန်လာတာလမ်းမတော်ဗဟန်းနဲ့တကုံမြို့နယ်များကိုတော့နနက်9နာရီမှ17နာရီအထိတစ်ချိန်ညနေ3နာရီမှ6နာရီအထိတစ်ချိန်2ချိန်ခွဲပြီးတော့ရေပြေးဝင်မှာပဲဖြစ်ပါတယ်အလုံးကြီးမြင့်နိုင်တဲ့စံချောင်းမျိုးတွေတို့တော့နနက်9နာရီမှ10နာရီအထိရေပေးဝေသွားမှာဖြစ်ပါတယ်။တာမွေမင်္ဂလာတောင်မြို့ဇုံတော်ဘူတထောင်မင်္ဂလာတော်အင်းစိန်မရန်ကုန်ရန်ကင်ကမာယုလှိုင်းလှိုင်းတာယာရွှေပြည်သာမြောက်ကလာပါတောင်ကလာပါတင်ငန်းကျွန်းတာကိတဒေါ်ဘုံတကုံမျိုးတစ်မြောက်ပိုင်းတကုံမျိုးတစ်တောင်ပိုင်းနဲ့တကုံမျိုးတစ်အရှိပိုင်းမျိုးနယ်များကိုတော့မူလရေပေးဝေးချိန်အတိုင်းပေးဝေးမှာပဲဖြစ်ပါတယ်။ဧပြီလ18ရက်နေ့စံတရက်နေ့မှာမျိုးနယ်များအားလုံးကိုရခိုင်ပုံမှန်ရေပေးဝေးချိန်အတိုင်းပြန်လည်ပေးဝေးသွားမှာပဲဖြစ်ပါတယ်။တကြံတွင်ကျွန်တော်တို့ဒါလက်ရှိကျွန်တော်တို့ဒါကျွန်တော်တို့စီကိုလန်ဒန်မန်နက်ဆောက်လုပ်ခွင့်အနေထားအရာကျွန်တော်တို့ကမ်ပန်လမ်းမှာ14ခုပေါ့နော်ကပိုင်းဖျားလမ်းမှာ12ခုပါရမီလမ်းမှာ3ခုနဲ့နောက်တီးကြအနေနဲ့ကျွန်တော်တို့15ခုအလုံးကျွန်တော်တို့မန်တက်43ခုကျွန်တော်တို့ဒါလက်ရှိတော့ကျွန်တော်တို့ဒါ
စေရင်ရရရှိထားပြီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဌာနအနေနဲ့ကျွန်တော်တို့ဒီစက်တဲ့ဝင်ရောက်ထားတဲ့နေရာတွေကတော့အင်းရကံပါကျွန်တော်တို့ကစနေခုပေါ့နော်ပြည်လမ်းမှာ၄ခုနောက်ကံတော်ကြီးမှာ6ခုနဲ့တော့အခြားကြီးလမ်းရန်ကျွန်တော်က6ခုပေါ့အားလုံးကျွန်တော်တို့30ကျွန်တော်စီတို့ဒါလာရောက်လျှောက်ထားပြီဖြစ်ပါတယ်နောက်တစ်ခုရှိတာကျွန်တော်တို့ကဒီလိုမျိုးကျွန်တော်တို့စပြီးရေးပြီးဝယ်တဲ့ဟိုကကျွန်တော်တို့ကလာရင်လျှောက်ထားခင်ခရဲဟိုကသူ့ရဲ့ site ရွယ်စားနောက်သူ့ရဲ့ရေးသွဲတဲ့ line ရေးတွေအဲ့ပုံမူတည်ပြီးမှဒါကျွန်တော်တို့စီကိုပေါ်ဆောင်ကပြည့်တက်မှာဖြစ်ပါတယ်အဲ့တော့အဲ့ဒီအတွက်လည်းကျွန်တော်တို့ကတက်ဆိုင်ရာခေမှုတဲ့မြို့ရတောင်ဝင်တွေရတဲ့ရေးကစားနေတဲ့ကာလအတွင်းမှာလိုက်လံစစ်ဆေးမှာဖြစ်ပါတယ်အစစ်ဆေးကတွေ့ရှိတဲ့အခါမှာတော့ကျွန်တော်တို့ခုနပြောသလိုပေါ့အရွယ်စားကိုယ်လွှဲတာဖြစ်မယ်တမတ်တဲ့အရွယ်စားတွေပူသုံးတာရှိမယ်နောက်တစ်ခါကျွန်တော်တို့ line ယူတဲ့ပုံမရှိမယ်အဲ့ဒါဆိုကျွန်တော်တို့ကဒီမူလတမတ်တဲ့အတွင်းကိုရကျွန်တော်တို့ကသုံးစတီတီကျွန်တော်တို့ကဒါဒဏ်ရိုက်တော့မှာဖြစ်ပါတယ်ဒဏ်ရိုက်ပြီးဆောင်ရွက်သွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီရေးပေးဝေတာတော့အဓိကတော့ကျွန်တော်တို့ကအင်းအားနဲ့ကျွန်တော်တို့ကကံတော်ကြီးရပြေးဝေတာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ကံပလန်းတို့ပီလန်းတို့ကဘာကြီးဖျားလန်းတို့အဲ့ဒီအရာတွေကကျွန်တော်တို့ကကံနေပါတော့ဒါကျွန်တော်ရေးရတော့ကျွန်တော်တို့ပုံမှန်တိုင်းကျွန်တော်တို့မနစ်လိုပဲကျွန်တော်ပြေးဝေနိုင်ခြင်းရှိပါတယ်လက်ရှိအနေထားအရာလည်းကျွန်တော်တို့ကဒီတကြံတွင်းမှာတနေ့မှာကျွန်တော်တို့ကတယ်လီမကွက်နှစ်လမ်းလောက်ပဲကျွန်တော်တို့ကရေးလေပဲဒါ30တာဖြစ်တဲ့အတွက်ဒါဘာမှကျွန်တော်တို့အစိုးရစာမရှိပါဘူးကျွန်တော်တို့ပြုနိုင်ပါတယ်။နောက်ဒီရေကျွန်တော်တို့ဒီရေပေးဝင်နေတဲ့ pipeline ကြီးကြတယ်ကျွန်တော်တို့ကဒီနေ့မှာဆိုလို့ရှိရင်ကျွန်တော်တို့ကအထူးစီမံကိန်းနောက်ထပ်ဒါကာလ45တန်ပြုထားဖြစ်ပါတယ်။ဒါအချို့နေရာတွေမှာလည်းကျွန်တော်တို့ဒါ pipe တွေ HDP pipe တွေကျွန်တော်တို့ကဒါအစားထိုးပြီးတော့လဲလေဆောင်ရွက်ထားတာရှိရတဲ့အတွက်ဒါရေပေးဝေတာကျွန်တော်တို့ကမနေ့ကတည်းကပို့ပြီးတော့ကျွန်တော်ပုံမှန်ပြပေးဝင်နေမှာဖြစ်ပါတယ်ကျွန်တော်တို့မှာအဲ့ဒီတတ်မှတ်ထားတဲ့အားရှိပါတယ်အဲ့မှာလျှောက်ထားမယ့်အချက်တွေရှိပါတယ်အဲ့မှာကျွန်တော်တို့ရဲ့ဒီပေးတဲ့ဒီကျွန်တော်တို့ရဲ့ရေပိုက်လိုင်းရပဲကျွန်တော်တို့30ရမှာဖြစ်ပါတယ်ရေ30မှာကျွန်တော်တို့ကတောင်ဝင်နေမှာလိုက်စစ်ပြီးတော့အဲ့ပေးဝင်နိုင်တဲ့ line ရှိပါတယ်အဲ့ရနေပြီးတော့တို့ကခွင့်ပြုပြီးမှသာတယ်အဲ့ဒီနေရာနေပြီးတော့ပြန်လဲပြီးတော့ဒါတောင်ဝင်ရဲ့ကြီးကြပ်မှုနဲ့ဒါဖောက်ယူပြီးတော့ဒါယာယီကြီးဆက်တွေ30ရမှာဖြစ်ပါတယ်အားလုံးကတော့တကြံဆိုတော့ဒါတနှစ်မှာတစ်ခါပေါ့နော်လို့ဆိုအားလုံးလည်းဒါပြေပြေရွှေရွှေနဲ့ဒါရေကစားနိုင်ပါစေလို့ပဲကျွန်တော်တို့ဒါဆုတောင်းပါတယ်ရွာပြည်သူများရှင်ဒီကနေ့တင်ဆက်ပေးခဲ့တာကတော့2015ခုနှစ်တကြံရက်များတွင်ရေပေးဝေရေးအစီအစဉ်နဲ့ပတ်သက်ပြီးတော့မြို့ပြည်သူများသိရှိနိုင်မှုကျွန်မ Sky နဲ့ Update ဖွဲ့ရအကူတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ရှင်ဒီစီစဉ်ကိုကြည့်ရှုနေကြတဲ့မြို့ပြည်သူညီကိုမောင်မောင်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရရှင်